အားလုံးပဲမင်္ဂလာပါခင်ဗျာတော်လန်သတင်းတွေကိုနေ့စဉ်ကြည့်ရှုနားဆင်ခံစားရမယ့်စီစဉ်တစ်ခုထပ်မံတင်ဆက်ပြရစီသတင်းတင်ဆက်မယ့်သူကတော့မမှုမှုဖြစ်ပါတယ်ကျွန်တော်တို့တော်လန်ရေးမှာမြို့သိမ်းတိုက်ပွဲတွေကျွန်တော်တို့တော်လန်ရေးရဲ့အောင်ပွဲတွေနဲ့အတူအာဏာရှင်တွေရဲ့ပြည်သူတွေပေါ်မှာရက်ဆက်ရုပ်မှာရိုင်းစိုက်မှုတွေကိုပြည်သူများသိစေဖို့ရည်ရွယ်ပါတယ်ခင်ဗျာကျေးဇူးတိုင်းတင်ပါတယ်မင်္ဂလာပါရှင်2024ခုနှစ်ဩဂတ်လ29ရက်ရက်ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျမကတော့မမှုပါရှင်တန်တွဲမြို့နယ်မောင်ရွှေလေးရေတပ်ကိုအေအေကတိုက်ခိုက်သိမ်းပိုက်လိုက်ပါပြီရှင်ရေတပ်ဘက်မှ20ဦးထပ်မံတေဆုံပြီးကြံဖက်စစ်သားအလောင်းများနဲ့ဒဏ်ရာရရှိသူများကိုစစ်တမောနဲ့တင်ဆောင်ပြီးစစ်တွေဘက်ကိုထွက်ပြေးသွားကြပါတယ်ရန်ကုန်တိုင်းအတွင်းမှာရှိတဲ့လူငယ်အလုတ်သမားတွေရဲ့စီရင်ကို off color 30ရက်နေနောက်ဆုံးထားပြီးပေးဖို့ပို့စစ်ကောင်စီကထပ်မံတောင်းခံနေပြန်ပါတယ်ဒါဟာမတရားစစ်မှုထမ်းဖို့လိုအပ်တဲ့လူအင်အားစုဆောင်ဖို့အတွက်လို့သိရပါတယ်။နောင်ချိုမြို့နယ်အတွင်းမှာအကြံဖတ်စစ်ကောင်စီတပ်နဲ့ဒေါ်လန်ရေးတပ်ဖွဲ့တွေကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားပြီးအကြံဖတ်စစ်ကောင်စီတပ်ကလေကြောင်းနဲ့အပြင်းအထန်အသုံးပြုတိုက်ခိုက်နေပါတယ်။စင်ကူးနဲ့မတရားမှာတော့အကြံဖတ်စစ်တပ်ကပစ်ခတ်ခဲ့တဲ့လက်နက်ကြီးကြောင့်ကိုဝင်တဲ့အပါအဝင်နှစ်ဦးသေဆုံးပြီးကိုဦးထပ်မံဒဏ်ရာရရှိပါရရှင်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ရခိုင်ပြည်နယ်တန်တွဲမြို့နယ်မှာရှိတဲ့မောင်ရွှေလေးရေတပ်ကိုအေအေကတိုက်ခိုက်သိမ်းပိုက်လိုက်ပြီးဖြစ်ပြီးအကြံဖတ်စစ်သားအလောင်းတွေနဲ့ဒဏ်ရာရရှိသူတွေကိုစစ်တမောနဲ့တင်ဆောင်ပြီးစစ်တွေဘက်ကိုထွက်ပြေးသွားကြောင်းကြံဖတ်စစ်ကောင်စီရဲ့ရေတပ်သတင်းအရင်းမြစ်ကအတည်ပြုပြောဆိုထားပါတယ်။ Off color 25ရက်နေ့မှာတန်တွဲမြို့နယ်မောင်ရွှေလေးရေတပ်စခန်းကိုအေအေကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီး Off color 28ရက်နေ့ညနေပိုင်းမှာအဲ့ဒီစခန်းကိုရရှိခဲ့တာလည်းဖြစ်ပါတယ်လက်တလောသတင်းတွေအရမောင်ရွှေလေးရေတပ်ကအကြံဖတ်စစ်သား20ဦးထပ်မံတေဆုံးတယ်လို့သတင်းတွေရရှိထားပြီးပျောက်ဆုံးနေသူအများအပြားလည်းရှိနေတယ်လို့ဆိုပါတယ်ရှင်အဲ့ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးမောင်ရွှေလေးစုအောက်သွားပြီးအလောင်းနဲ့ဒဏ်ရာရရှိသူတွေကိုတော့ရေရင်နဲ့စစ်တွေကိုတည်သွားပြီးစစ်တမောတွေတော့ကြံနေသေးတယ်ရံပစ်နေသေးတယ်စစ်တမောတွေကကန်းချီကဆယ်မိုင်ကွာကနေမောင်ရွှေလေးရေတပ်ကိုလမ်းပစ်နေတာလို့တပ်သတင်းအရင်းမြစ်ကပြောဆိုထားပါတယ်။တန်တွဲမြို့နယ်မောင်ရွှေလေးရေတပ်မှာတာဝန်ကျနေတဲ့ရေတပ်တပ်ဖွဲ့ဝင်တွေကတော့ဗိုလ်တထောင်တန်လျက်ဆွန်းရေတပ်ကဖြစ်ပြီးတေဆုံးသူတွေကလည်းရန်ကုန်ကနေရခိုင်ကိုပို့ဆောင်ခံရတဲ့ရေတပ်တပ်ဖွဲ့ဝင်တွေဖြစ်ကြောင်း Off color 26ရက်နေ့တိုက်ပွဲမှာ DSA အပတ်စဉ်46ကျောင်းစင်ဗိုလ်မှူးဖြိုးမမောင်အပါအဝင်ရတတတာအများအပြားတည်ဆုံးခဲ့ကြအောင်သိရပါရရှင်ရန်ကုန်တိုင်းနယ်ကသတင်းတွေကိုဆက်ပြီးပြောချင်ပါတယ်ရန်ကုန်တိုင်းနယ်မှာရှိတဲ့စက်မှုဇုံကလူငယ်အလုတ်သမားစည်ရင်ကို off color 30ရက်နေ့နောက်ဆုံးထားပြီးပြေဖို့ပို့အကြံဖတ်စစ်ကောင်စီကထပ်မံတောင်းခံနေကြအောင်သိရပါတယ်ရန်ကုန်တိုင်းအထွေထွေအုပ်ချုပ်ရေးဦးစီးဌာနမြို့နယ်အလုတ်သမားညွှန်ကြားရေးဦးစီးဌာနနဲ့မြို့နယ်လဝကဦးစီးဌာနတွေစီကိုစက်မှုဇုံတွေထဲမှာရှိတဲ့အလုတ်သမားအရေးအတွက်ကိုစက်ယုံတယုံချင်းစီအလိုက်စည်ရင်နဲ့အမြန်ဆုံးတင်ပြဖို့ညွှန်ကြားထားပါတယ်အလုတ်သမားစည်ရင်ကို off color 30ရက်နေ့နောက်ဆုံးထားပေးဖို့ကိုညွှန်ကြားထားပြီးအဓိကအားဖြင့်မတရားစစ်မှုထမ်းမှုအတွက်လိုအပ်နေတဲ့လူအင်အားစုဆောင်းနိုင်ဖို့စည်ရင်တောင်းခံနေတာလည်းဖြစ်ပါတယ်စစ်ကောင်စီရဲ့ညွှန်ကြားစာမှာတော့တကောင်စည်ရင်နဲ့အိမ်နောက်စုအကြောင်းအရာကောက်ယူရေးလုပ်ငန်းဆောင်ရွက်ရမှာအဆင်ပြေချုံးမွေးဖို့အတွက်လို့ပေါ်ပြထားပြီးမင်းအခုလိုအလုတ်သမားစီရင်ကောက်ခံမှုဒုတိယအကြိမ်မြောက်လည်းဖြစ်ပါတယ်ပထမအကြိမ်က UNFCCI နဲ့ပူးပေါင်းပြီးအလုတ်သမားစီရင်ကိုကောက်ခံခဲ့ပြီးဖြစ်ကြောင်းသိရပါတယ်ဒါအပြင်မကြသေးမီကလည်းရန်ကုန်တိုင်းအတွင်းမှာရှိတဲ့စက်မှုဆောင်တွေနဲ့စက်မှုဆောင်ပြင်ပမှာရှိတဲ့စက်ယုံအလုတ်ယုံစီးပွားရေးလုပ်ငန်းတွေမှာအလုတ်လုတ်ကင်နေကြတဲ့လူငယ်အလုတ်သမားစီရင်တွေကိုကောက်ခံပေးဖို့ UNFCCI ကိုစစ်ကောင်စီကလှုပ်ဝက်ညွှန်ကြားခဲ့ပြီးအလုတ်သမားဝင်ကြီးဌာနနဲ့ UNFCCI တို့ကပူးပေါင်းစည်ရင်းကောက်ယူလျက်ရှိကအလုတ်သမားစည်ရင်းတွေကိုစစ်ကောင်စီထံကိုတိုက်ရိုက်ပေးဖို့ကြောင်းသိရပါရရှင်။ဆက်လက်ပြီးတအန်းပြည်တမဟာနစ်နယ်မြေနောင်ချိုမြို့နယ်တောင်ခန်းကျေးရွာမှာရှိတဲ့ကျန်းဖတ်စစ်ကောင်စီ900နှစ်တပ်စခန်း406တပ်စခန်း206တပ်စခန်းတွေမှာတအန်းအမျိုးသားလူမျိုးရေးတပ်မတော် TNN အနေနဲ့ကျန်းဖတ်စစ်ကောင်စီတို့အကြားတိုက်ပွဲဖြစ်ပွားလျက်ရှိပါတယ်မနေ့ကမနေ့က3နာရီအချိန်ဇေဒီကုန်းမှာရှိတဲ့406စစ်ကောင်စီ
တက်စခန်းမှာတိုက်ပွဲဖြစ်ပြီး6နာရီအချိန်မှာတော့တောင်ခန်းကြီးရွာမှာရှိတဲ့902စစ်ကောင်စီတက်စခန်းမှာတိုက်ပွဲဖြစ်ပွားခဲ့တာပါ။မနက်6နာရီကနေ9နာရီအထိကြာမြင့်ခဲ့တဲ့တိုက်ပွဲက906ကျန်းဖတ်စစ်ကောင်စီတက်စခန်းမှာတိုက်ပွဲပြင်းထန်ခဲ့တာပါ။အေးဖို့ကြီးရွာနဲ့တောင်ခန်းတိုက်ပွဲအတွင်းမှာတော့ကျန်းဖတ်စစ်ကောင်စီဘက်ကဝိုင်းတွဲဖြင့်3ချိန်ဘုံအလုံး300ဂျက်ဖိုက်တာနဲ့4ချိန်ဘုံ6လုံးမိုင်းတိုင်ခွန်မှာဂျက်ဖိုက်တာနဲ့2ချိန်လာရောက်တိုက်ခိုက်ခဲ့တယ်လို့ TNN တွေကထုတ်ပြန်ထားပါတယ်ရှင်။ရှမ်းပြည်နယ်တောင်ပိုင်းရဆောင်မြို့နယ်ကြောက်ကူကနေနောင်ချိုမြို့နယ်အတွင်းကိုစင်ရပြန်လဲဖြစ်တင်ဖို့ကြိုးပမ်းနေတဲ့ကျန်းဖတ်စစ်ကောင်စီတပ်ကထိုးစစ်ဆင်လာတာဖြစ်တဲ့အတွက်နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာလို့သိရပါတယ်ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မန္တလေးတိုင်းစင်ကူမြို့နယ်မတရားမှာအကြံဖက်စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်နေစီလာစေကိုဝင်တဲ့အမျိုးသမီးနဲ့သူ့ရဲ့မိခင်တို့တေဆုံးပြီးကိုဦးထက်မနဲ့ဒဏ်ရာရရှိရလို့သိရပါတယ်။ Off Color 26ရက်နေ့ညနေ 3:00 ခန့်ကသခိုင်းတိုင်းကြောက်မြောင်မြို့အခြေဆိုင်အမတ်ဆက်နှစ်ချင်းမြန်တပ်ရင်းထဲကလက်နက်ကြီးနဲ့ပစ်ခတ်ခဲ့ရာစင်ကူမြို့နယ်ပင်လယ်ကြီးရွာကိုလက်နက်ကြီးကြီးကြရောက်ပောက်ကွဲခဲ့ပြီးကိုဝင်ဆောင်မျိုးသမီးနဲ့သူ့ရဲ့မိခင်တို့တေဆုံးကြောင်းမြေပြင်သတင်းမှန်ပြန်ကြားရေးစင်ကူဖွဲ့ကပြောပါတယ်ကိုဝင်ဆောင်ရဲ့အမေကောနှစ်ဦးသေးတာဘိုင်းနဲ့ကောင်မလေးကအသက်26နှစ်လောက်ရှိပြီးမွေးဖို့ရှေ့ရက်လိုတော့တာကလေးကိုခွဲထုတ်တယ်လို့ပြောတယ်ရှင်မရှင်တော့မတိလိုက်ရရဘူးလို့သူကပြောပါတယ်အလားတူမနေ့ကည7နာရီခွဲလောက်မှလဲမန္တလေးမြို့ကောင်းဝန်စိတ်ကံကနေအထက်ကိုစံတက်လာတဲ့ကျန်းဖတ်စစ်ကောင်စီတန်ကုန်ရေရင်ခုနှစ်စီးဟာမတရားမြို့နယ်မှာရှိတဲ့မြင့်အရှိဘန်းကကြေးရွာတွေကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့ပါတယ်အဲ့ဒီပစ်ခတ်မှုတွေကြောင့်မတရားမြို့နယ်ငယ်တိုးကြေးရွာမှာရှိတဲ့ပြည်သူ9ဦးထိခိုက်ဒဏ်ရာရရှိကြောင်းရောင်နီຫນွေဦးအဖွဲ့ကပြောပြထားပါတယ်ရှင်တစ်ချိန်တည်းမှာပဲမတရားမြို့ပေါ်ကလက်နက်ကြီးပစ်ခတ်မှုကြောင့်အောက်တောင်ကိုင်းကျေးရွာကိုကျရောက်ပြီးပြည်သူ2ဦးထိခိုက်ဒဏ်ရာရရှိကြောင်းဒေသခံတွေကပြောပါတယ်ရှင်ပြည်သူကာကွယ်ရေးတပ်မတော်မန္တလေးဟာဇွန်လကုန်ပိုင်းလောက်ကစတင်ခဲ့တဲ့ရှမ်းမန်းစစ်စင်ရေးမှာယခု off color ကုန်အထိနလတာကာလအတွင်းမန္တလေးတိုင်းစင်ကူမြို့နယ်တမြို့နယ်လုံးတပိတ်ချင်းမြို့နယ်အတွင်းစစ်ကောင်စီတပ်စခန်း10ခုထပ်မနဲ့မတရားမြို့နယ်အတွင်းမှာတပ်စခန်း35ခုကိုအပြစ်သက်သိမ်းပိုက်ရရှိခဲ့တာပါရှင်။အဲ့ဒီနေရာတွေကိုမန္တလေး PDF ကသိမ်းပိုက်ထားပြီးဖြစ်ပေမဲ့အဲ့ဒီမြို့နယ်တွေအတွင်းကကျေးရွာချို့မှာစစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးအန္တရာယ်တွေကြောင့်ပြည်သူတွေပြန်လည်နေထိုင်ခြင်းမရှိသေးဘဲတိမ်းရှောင်နေရတယ်လို့သိရပါတယ်ရှင်။ဒီနေ့ညနေခင်းရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ပြည်သူအပေါင်းကိုစိတ်နှပြချမ်းမချမ်းသာပြီးစေအာနာရှင်စနစ်ဆိုလောက်ကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်။